ဝိလိတေတိယဒိသနာရောဂတို့ဒုရောမောင်ဖြစ်တဲ့အဓိကနက္ခပရပိတ်အကြောင်းခံပြီးဟောကြားတော်မူတဲ့ဒိသနာဖြစ်ပါတယ်ကျွတ်တန်းဝင်တဲ့အပန်းကြီးလိုက်တော့ဒုရောမောင်ဒီကနက္ခပရပိတ်ကသောတပတ္တိမေဖို့သာစိုက်အရှင်သာရိပုတ္တဂုရုမြတ်ကရတ္တဖို့အထိစိုက်သွားတာဖြစ်တော့ ဒုရမောင်ဒီကနက္ခပရပိတ်အတွက်ပြင်ထားတဲ့ထမင်းဘွဲကိုအရှင်သာရိပုတ္တရာဂုရုမြတ်ကြီးကတဝါကြီးထိုင်ပြီးဝင်စားလိုက်တာနဲ့တူတယ်လို့ဒီလိုဖွင့်ဆိုထားတယ်နော်ဘုရားရှင်ရဲ့ဆန္ဒတော်ကတော့ဒုရမောင်ဒီကနက္ခပရပိတ်ကိုအရှင်သာရိပုတ္တရာဂုရုမြတ်ကိုနှစ်ဦးသားတို့အလုံးရတ္တဘုဘောက်ရောက်စေခြင်းကကြီးဝဲတောင်းတာပြီးဟောတော်မူရင်းပဲဖြစ်တယ် ဘုရားရှင်တို့ရဲ့အမြတ်ဆုံးဥက္ကသန္တတော်ကတော့ချင်းချွတ်ရမယ်သရဝတိုင်းကိုအရတ္တဖို့၌ဒီစေလိုတဲ့သန္တရှိတည်တာဖြစ်ပါတယ်နော်သို့တော်မိဘတို့အနေနဲ့သားသမီးကိုအမတ္တမေတ္တာတပြင်းပြစွာဖြင့်ထမင်းခွန့်ပေးတဲ့အခါဘယ်လိုပဲထမင်းလို့ကြီးကြီးခွန့်တော်လဲနားငယ်သမီးငယ်ဤအနေနဲ့ကသူတို့နဲ့ခံတွင်းတဲ့တန်ယုံလောက်ကလက်ခံနိုင်တဲ့စွာအားရှိကြတယ် အဲ့ဒီပုံစံတိုင်းပဲဘုရားရှင်ရဲ့ဥက္ကသန္တတော်ကအရတ္တဖို့ကအရောက်ဟောပြီမဲ့လို့ဒုရမောင်ဒီကနက္ခပရပိတ်အနေနဲ့ကသောတပတ္တိမဉ္ဇဏ်ဖိုးဉ္ဇဏ်ဆိုတဲ့ထမင်းလောက်ခတ်သေးသေးလောက်သာခံယူနိုင်တဲ့ဉာဏ်ခံတွင်းပါဇက်ကရှိတယ်နော်ဒါကြောင့်သူကသောတပတ္တိမဲ့ဖို့တည်တယ်အရှင်သာရိပုတ္တရာဂုရုမြတ်ကြီးကအရတ္တဖို့တည်သွားတယ် ဒီတော့တဲ့တရားဒေသနာတော်ကိုကြည့်လိုက်တော့ဒီဒီကနက္ခသုတ်တံဝေရဏပရိက္ခသုတ်တံတစ်ခုပဲဖြစ်တယ်။သောတပန်ဖြစ်အောင်ကြည့်ရမယ်ကြည့်စဉ်နဲ့ယဟန္တာဖြစ်အောင်ကြည့်ရမယ်ကြည့်စဉ်ဒီတစ်ခုတည်းလားနှစ်ခုလားလို့မေးရင်ဘယ်လိုဖြစ်မလဲ။တစ်ခုတည်းပဲဖြစ်တယ်။ဒေသနာတော်ကြည့်စဉ်ကတစ်ခုတည်းပဲ။ကြည့်လိုက်တဲ့အချိန်ကမှသိသွားတဲ့အသိဉာဏ်ကွာကွာဟကြအပေါ်မူတည်ပြီးတော့
no? Okay. Dukkha vedana ko khan san yin dukkha vedana ko kwa kwa pya pya ti de. Dukkha vedana ko khan san yin le dukkha vedana ko kwa kwa pya pya ti de. Adukkha madukkha kho de upakkha vedana ko khan san yin le kwa kwa pya pya ti de. Bae bong bae ban ban ni la a phin ti de so ra ko ku a the se a thakara ka phwin pi phit par de no. Arahat pho tai aun ti da bae. ورنا اوزان نيدا يوديا نانديا ديكو تنزي بيدي اكا اجاون ديا كو شاكوي بي اجاون ديا نيدا كو اديو نانديا كو انيسا دوكا اندادا لكنا يي تون دان دلسي تين بي تو ني ني شو لايت ا تشين كان ما مي مي دو ويباتنا ญาณ نيكا يين جي لا لو شين دو ثو ويباتنا ญาณ دو يي ا سون ناي نو بارامي ا ليا زو ارادت فو اتوت ا ارادت فو سايت دي تاي اون ياي كون ياي نين باري نو Ari arada po die on side be solo shin. Ari lo tini myogo. Dukkha vedana ko khan san yin le. Khan san de le ho dai man swa ti de. Dukkha vedana ko khan san yin le khan san de le ho dai man swa ti de. Upakkha adukkha madukkha kho de upakkha vedana ko khan san yin le khan san de le ho dai man swa ti de lo solo de so bi athakara ka shin tha de no. Yi lo arada po pao ti ya me po no. Ai lo di niya ma Namida dukkha, niramida dukkha sobi, phyashinga dukkha namyo, namida dukkha, niramida dukkha sobi dukkha ka le namyo. Upakkha ma le aladubha namyo zi kho thare, no? Jiniyama tamida dukkha vrna surane padelu. Tamida dukkha nama binsa kama gunamida nidhita sakhi hadita tomnada vrna. Pensa gama guna amida ayongaba gama gondiya dihuda amida go ami biubi pipo nide sa geha dita domnada urena no? Ayong chaupa dihuda gama go enji go mi dobi pipo dode domnada urena chaumyo go solure no? Dito amida suraga di ayongaba go amida lo kore pajao ne? Ayongaba di gilita doye sungneya dongdaya nemye phillo drogo amida lule kore. Tanamana didi zare gilita doye swami bi diniya
သဘွယ်ဖြစ်ခြင်းကြောင့်သူတို့ကိုဂေဟအင်းကြီးလို့လည်းခေါ်တယ်နော်အဲ့တော့ဒီကာမကောအင်းကောအမိပြုတ်ပြီးဖြစ်ပေါ်လာတဲ့ဝမ်းမြောက်တဲ့ချမ်းသာတဲ့သောမနတဝေဒနာ6မျိုးဆိုတော့ယူပါယုံကသတ္တယုံခန္ဓာယုံရတ္တယုံဖုဒ္ဓဘာယုံဓမ္မယုံပေါ့နော်ဒီအယုံ6ပါးကာမကောတရားတွေကိုအစွတ်ပြုတ်ပြီးဖြစ်ပေါ်လာတဲ့သောမနတဝေဒနာ6မျိုးပဲနော်အဲ့ဒီ6မျိုးကိုဂေဟတိတသောမနတဝေဒနာလို့လည်းခေါ်တယ်။သာမိတသောမနတဒုက္ခဝေဒနာလို့လည်းခေါ်တယ်နော်။နိရမိတဆိုတာကတော့နိရမိတဒုက္ခနာမသနိခမတိတသောမနတဝေဒနာနိခမဒတ်ဒီလောကပြောခဲ့ပြီးပြီနော်။နိခမဒတ်တွေကိုအမိပြုတ်ပြီးဖြစ်ပေါ်လာတဲ့သောမနတဝေဒနာကနိရမိတဒုက္ခဝေဒနာခေါ်တယ်။သာမိတဒုက္ခနာမသဂေဟတိတသောမနတဝေဒနာကာမဂုဏ်အင်းကိုမိတွဲပြီးဖြစ်ပေါ်လာတဲ့ဂေဟတိတဒေါမနတဝေဒနာ6မျိုးအစဉ်သံအနံ့ရတာအတွေ့အထိဓမ္မသဘောခေါ်တဲ့အာယုံ6ပါးနော်အာယုံ6ပါးဆိုတဲ့ဒီအင်းကြီးကိုမိတွဲဆွမိပြီးဖြစ်ပေါ်လာတဲ့စိတ်မချမ်းသာမှုဒေါမနတဝေဒနာတွေပဲနော်နိရမိတဒုက္ခနာမသနိခမတိတဒေါမနတဝေဒနာနိရမိတဒုက္ခဆိုတာကတော့နိခမတိတ္တနိခမတ္တတေကိုအမိပြုတ်ပြီးဖြစ်ပေါ်လာတဲ့ဒေါမနတဝေဒနာအဲ့ဒီဒေါမနတဝေဒနာနိသာမိတနဲ့နိရာမိတဒေါမနတနှစ်မျိုးနော်နောက်တစ်ခုသာမိတအဒုက္ခမတုခနာမသခေယတိတ္တဥပ္ပခဝေဒနာသာမိတအဒုက္ခမတုခချမ်းသာတယ်လည်းမဟုတ်ဆင်းရဲတယ်လည်းမဟုတ်တဲ့အဒုက္ခမတုခဝေဒနာဆိုတာကတော့ကာမကောအိမ်ကိုမှီတွဲပြီးဖြစ်ပေါ်နေတဲ့အလေအလတ်ခံစားမှုဥပ္ပကဝေဒနာကိုခေါ်တယ်နော်နိရမိတအဒုက္ခမဒုက္ခနာမသနိခမတိတဥပ္ပကဝေဒနာနိခမဒအကြောင်းခံပြီးဖြစ်ပေါ်လာတဲ့အလေအလတ်ခံစားမှုဥပ္ပကဝေဒနာ6မျိုးဒါကိုတော့နိရမိတဥပ္ပကဝေဒနာလို့ခေါ်တယ်နော်ဒါကြောင့်အာယုံ၅ဘက်ကာမဂုဏ်တရားတွေသို့မဟုတ်အာယုံတွေကိုကာမဂုဏ်တွေကိုအစွတ်မြည်ပြီးကာမဂုဏ်အင်းကြီးကိုဆွဲမိပြီးဖြစ်ပေါ်နေတဲ့ဒုက္ခဒုက္ခဥပ္ပခဝေဒနာကတစ်ဖက်နော်နိခမဓာတ်တွေကိုအခြေခံပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပ္ပခကတစ်ဖက်နှစ်ဖက်ရှိတယ်အဲ့ဒီနှစ်ဖက်မှာနိခမဓာတ်ကိုအခြေခံပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပ္ပခဝေဒနာတွေကတော့သေဝိတ္တဘယောဂဝဆရာယဟန်တော်တို့မိဝဲတဲ့မိဝဲတဲ့ပွားများတဲ့ပွားများတိုက်တဲ့ဝေဒနာဖြစ်တယ်လို့ဒီလိုဟောတက္ကပညာသုတ်တန်ဆတဲ့ထိုးထိုးသုတ်တန်ဒီမှာထိုက်တယ်လို့ဘုရားဟောထားပါတယ်နော်အဲ့တော့ဒေါမနတဝေဒနာဆိုတာကစိတ်မချမ်းသာတဲ့ဝေဒနာတစ်ခုပဲဒီလိုစိတ်မချမ်းသာတဲ့ဝေဒနာတစ်ခုကအကုသို့စင်စစ်အေကံဖြစ်နေခြင်းကြောင့်ဒီအကုသို့ဖြစ်တဲ့ဒေါမနတဝေဒနာမျိုးကိုဘာကြောင့်မိဝဲတဲ့သိရတယ်လဲဒီလိုမေးစရာရှိနော်သောမနတနဲ့ဥပ္ပခမှာတော့ကုသိုလ်လည်းရှိနိုင်တယ်အကုသိုလ်လည်းရှိနိုင်တယ်ကုသိုလ်တရားတွေကတော့ကုသိုလ်နဲ့ရှင်တွဲနေတဲ့သောမနတဝေဒနာဥပ္ပခဝေဒနာတို့ကတော့ဧကံမှီဝဲတဲ့နော်အကုသိုလ်နဲ့ရှင်တွဲနေတဲ့သောမနတနဲ့ဥပ္ပခကြတော့ဘယ်လိုမှီဝဲတဲ့မလဲဒီလိုလဲမေးစရာရှိလားနော်ဒီချက်နဲ့ပတ်သက်ပြီးတော့တက္ကပညာသုတ်တံအထက်ကရမှာမဟာတိဝမထေရမြတ်ကြီးရဲ့အထုံးကိုထောက်ပြထားပါတယ်နော်ကံကြီးတစ်ဆက်ရှိခိုင်းတို့ရဲ့ဥဇိနာယကဖြစ်တော်မူတဲ့ပြိကသုံးဖို့အာဂုံဆောင်တော်မူတဲ့မဟာသီဝမထေရမြတ်ကြီးဆိုတဲ့မထေရကြီးတစ်ပါးရှိခဲ့တယ်။ဒီဟိုကျွန်းမှာထင်ရှားတဲ့ဒီဟိုသာသနာမှာထင်ရှားတဲ့မထေရတစ်ပါးပါပဲနော်။ဒီမထေရကြီးကပြိကဒီကိုသင်ကြားပို့ချပေးတယ်။မိမိကနေတရားပြပေးလိုက်လို့ကျွန်းတန်းဝင်သွားတဲ့ယဟန္တာမထေပေါင်းနေ6တပည့်ပေါင်းနေ6သုံးကျော်ရှိတယ်လို့အဆိုရှိတယ်နော်အဲဒီမဟာသီဝမထေကြီးကမိမိလိုညာထက်မြတ်နေတဲ့ပုဂ္ဂိုလ်တူတော့ကြောင့်တောင်းကြောင့်တဏှာမှာသွားကိန်းအောင်ပြီးတော့တရားအထုလိုက်ရင်2ရက်3ရက်အတွင်းအရတ္တဘုကိုရနိုင်တယ်လို့မိမိကိုယ်ကိုမိမိသူကလည်းယုံကြည်ထားတယ်နော်အဲဒီလိုယုံကြည်ချက်ဥတည်ချက်ဖြင့်ဒီနေ့သူကမလုပ်တယ်လေဝါဆိုကန်ကြီးရဲ့အခုလိုရဲ့အနည်းငယ်လိုတဲ့အချိန်ခန့်လောက်ဖြစ်ပါလိမ့်မယ်နော်ဝါဆိုကန်ကြီးအချိန်ကာကလမှာတပည့်တူလောက်ကိုပဲအတိပေးပြီးတော့ဒီစီဝိရိတ်သင်္ကန်းသုံးတဲ့တပည့်ကလေးလွယ်ပြီးတော့သ
တော့ကြောင့်လေးတစ်ခုကိုတော့ပြီးတရားဘာဝနာစီးပြန်တယ်ဝါစုံမီယဟန္တာအဖြစ်နဲ့ဒီဘောမှာဝါစုဝါကတ်မယ်ဆိုတဲ့ဥတီချက်ဖြင့်တွားပြီးတော့တရားအထုတ်တာပဲဝါစုံမဲ့နေရောက်လာတော့လဲယဟန္တာကမဖြစ်ဖြစ်နေပြန်တယ်ကဲဝါစုံမဲ့နေမှယဟန္တာမဖြစ်ခင်ဝါကျွတ်ရင်တော့ဖြစ်အောင်ကြိုးစားမယ်ဆိုတဲ့ဥတီချက်ဖြင့်ကြိုးစားလိုက်တယ်ဝါကျွတ်တော့လဲယဟန္တာကမဖြစ်ပြန်ဘူးဝိသုတိဘောရဏခေါ်တဲ့ကိလေသာစင်ကြဲတဲ့ယဟန္တာမထေမြတ်တို့အချင်းချင်းဖိကြတဲ့ဘွဲကိုဝိသုတိဘောရဏဘွဲလို့ခေါ်ပါတယ်ဘောရဏပြုတဲ့အချင်းတရင်ကျွလာပြည့်နော်အဲ့ဒီဝိသုတိဘောရဏပြုနိုင်အောင်ငါကြိုးစားမယ်ဆိုကြိုးစားလိုက်တာတရင်ကျွလာပြည့်ကြတော့လေမကြိုးစားနဲ့မပေါင်းရောက်နိုင်ဖြစ်နေတယ်အဲ့ဒီနည်းစနစ်ဖြင့်ကြိုးစားလိုက်တာနှစ်ပေါင်း30ကြာတယ်30ကြတော့ဝိသုတိဘောရဏပြုမယ်ဆိုတဲ့ဥတည်ချက်ဖြင့်ဒီလိုကြိုးစားပြီးမဲ့လို့ယဟန္တာမဖြစ်တော့ဝန်းနေလာတယ်အဲ့ဒီဝန်းနေနေပြီးတော့မျက်ရည်ကျတယ်အဲ့ဒီဝန်းနေမျက်ရည်ကျနေတဲ့ဒေါမနတဝေဒနာတိမှီဝဲတင်နေဘာဖြစ်လို့လဲတရားမရခြင်းတည်းဟူသောအကြောင်းကြောင့်ဒေါမနတဖြစ်နေခြင်းသည်ဒီတရားကိုရအောင်ကြိုးစားဖို့ရန်အတွက်အားကောင်းတဲ့တွန်းအားတစ်ခုဖြစ်သွားတယ်နော်အဲဒီလိုတွန်းအားတစ်ခုဖြစ်တဲ့အတွက်ဒီနေ့ကြိုးစားလိုက်တာယဟန္တာအဖြစ်သို့ရောက်ရှိသွားတယ်နော်ဒါကြောင့်ဒီမဟာသီဝမထေရကြီးတို့လိုတရားမရခြင်းဒီဟူသောအကြောင်းကြောင့်ဝန်းနေမှုမျက်ရည်ကျမှုဒေါမနတဝေဒနာသည်မှီဝဲတဲ့လေဒေါမနတဝေဒနာဖြစ်တယ်ဒါအတွက်မျက်ရည်ကျတာသမီးအတွက်မျက်ရည်ကြရာငမူးရိုက်လို့မျက်ရည်ကြရာအဲ့ဒီမျက်ရည်မျိုးတွေကတော့မမီဝဲတဲ့ဘူးမမီဝဲတဲ့ဘူးနော်တရားမရလို့မျက်ရည်ကြခဲ့ရင်တော့ဒီလိုမျက်ရည်ကတော့မီဝဲတဲ့တယ်ဒါကြောင့်တရားမရရင်ဘာဖြစ်ရမလဲငိုခြင်းငိုနိုင်တယ်ဟုတ်တယ်မလားငိုကောင်းတယ်နော်ကဲမီဝဲတဲ့ဝေဒနာမမီဝဲတဲ့ဝေဒနာဘယ်ဝေဒနာပဲဖြစ်ဖြစ်ပါဒီသုံးတာမှာပြောနေတဲ့ပြောလို့ရင်ကတော့အဲ့ဒီဝေဒနာဥဆောင်နေတဲ့နန္တရားဝေဒနာရဲ့မိယာဝုထုယုတ်အာယုံယုတ်အဲ့ဒီယုတ်တရားနန္တရားကိုဟုတ်တိုင်းမှန်စွာသိအောင်ပထမသိသိရတယ်ယုတ်နာကိုသိသိပြီးတဲ့အချိန်ခါမှာဒီယုတ်တရားနန္တရားတွေဒီဘယ်လိုအကြောင်းကြောင့်ထင်ရှားဖြစ်ပေါ်နေရပါသလဲလို့အကြောင်းတရားတွေကိုတဆင့်တက်ပြီးသိအောင်ကြိုးစားအထောက်အကူအတုပြီးတဲ့အခါထိုအကြောင်းတရားနေတဲ့ကွာဒီယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့တွင်နေကြီးဝိပဿနာရှုရမှာဖြစ်တယ်နော်အဲ့ဒီဘက်ကိုဘုရားရှင်ကနည်းနည်းလေးစကားဆက်ပြီးတော့ပြန်ဟောကြရအောင်နော်ဝေဒနာဥဆောင်နေတဲ့ယုတ်ဒီနန္ဒီကိုအစ္ဆဒပိုင်းပိုင်းကြီးသိသိပြီးပြီဆိုရင်တော့ထိုယောဂီသူတော်ကောင်းကဘာလုပ်ရလဲဣတိဣဇ္ဇဒံဝါကာယိဣတိဣဇ္ဇဒံဝါဝေဒနာတုဝေဒနာနုပါတိဝိဟရတိဗိဒ္ဓဝါဝေဒနာတုဝေဒနာနုပါတိဝိဟရတိဣဇ္ဇဒဗိဒ္ဓဝါဝေဒနာတုဝေဒနာနုပါတိဝိဟရတိဣဇ္ဇဒမှာလဲဝေဒနာဥဆောင်နေတဲ့ယုတ်ဒီနန္ဒီကိုစနစ်တကျသိသိရတယ်ဗိဒ္ဓမှာလဲဝေဒနာဥဆောင်နေတဲ့ယုတ်ဒီနန္ဒီကိုစနစ်တကျသိသိရတယ်ဝေဒနာတစ်လုံးနဲ့ရှုနေတဲ့လုံငန်းခွင်မဟုတ်ဘူးနော်ဝေဒနာမရှုခင်မှာဘာလို့ဘာဖြစ်ရမလဲယုတ်တရားတွေကိုသိသိထားပြီးဖြစ်ရမယ်ဝေဒနာကိုရှုရင်လည်းဝေဒနာတစ်လုံးနဲ့ရှုရတာမဟုတ်ဘူးရှင်ပဲစိတ်စရိတ်တွေကိုစိတ်တဲ့ခဏအတိုင်းမှာကိုယ်စင်အောင်ရှုရမယ်နော်အဲဒီလိုဣဇ္ဇဒဗိဒ္ဓနှစ်ဌာနတို့နဲ့ယုတ်တိနန္ဒီကိုစိတ်တဲ့ကြသိသိပြီးပြီဆိုရင်ရှင်းတဆင့်တက်ပြီးဘာလို့ရမလဲသမုဒိယဓမ္မ ानु ဘာတိဝဝေဒနာတို့ဝိဟရတိဝယဓမ္မ ानु ဘာတိဝဝေဒနာတို့ဝိဟရတိသမုဒိယဝယဓမ္မ ानु ဘာတိဝဝေဒနာတို့ဝိဟရတိသမုဒိယဓမ္မ ानु ဘာတိဝဝေရဏတုဝေရဏတုဝေရဏတို့၌သမုဒိယဓမ္မ ानु ဘာတိဝဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသောဘောကိုအဖမ်းမှန်အထက်ထရှုလင်းရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏ဝေရဏတုဝေရဏတို့၌ဝယဓမ္မ ानु ဘာတိဝချုပ်ကြောင်းသောဘောနှင့်ချုပ်ခြင်းသောဘောကိုအဖမ်းမှန်အထက်ထရှုလင်းရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏ဝေရဏတုဝေရဏတို့၌သမုဒိယဝယဓမ္မ ानु ဘာတိဝချုပ်ကြောင်းဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသောဘောချုပ်ကြောင်းသောဘောနှင့်ချုပ်ခြင်းသောဘောကိုအဖမံအထက်ထရှုလေရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏၃ဘက်ပြောပြီးပြီနော်
Away Zadana Uba Dandin Kara Gan Sashi, a John Yad, eighteen shaft, Jojo Dinan, eighteen shaft, Bo. Away Zadana Uba Dandin Kara Gan Sashi, a John Yad, Chongin, Dwajin, Jojo Dinan, Chongin Bo. Me on Shua. A John Johnny Alondo Yaniza, the Boduka, the Bodanada, the Bodigule. Me on Shua, me, the Dilupian Jata, no? Always that an over that Dinkara and Sashi, John Yad, eighteen shafi, and Joyo, the Nandin Tinsha, Pibongo, British, you are Malay, Miro. A day, Bezoba, and Naga. A day, Gile, a John Diani, a Jodia, Bezoban Gile, a John Diani, a Jodia, a Naga Gile, a John Diani, a Jodia, Dilo Gala Domba, a Dreha, a John Dia assessor, a Jodia assessor, good deal, sure. Biroma. The adjunct the end of the old Nanya got Nisa took another like an idea, don't and ten bit or doing ye. We bother not sure, me. Taja, we bother not sure be it by Udia via and ya a javan jolla do be it. Now she descended with Viava Hole. Adi, we didn't add you one banana that the bisu badi da hodi yawadi, one yana madaya, but it that he madaya. Ada do yoga was Ryan do yet than that night. We don't know what we don't know the Dalay, what we don't know Uso need Yonandama, the Karadia di Dalay, at his she will eat. Idi, it was laying the di the bishop, but it does you did the hoddy if he eat. Mother di to the di di Yawadi Wanyana Madaya. We but the Nanya and says it, do what ya and look at Dalay. Yawadi Wabadi the di Madaya, we but the Nanya nation dwell here, she though. The D.E. Ascension, Dova, Yan, and Loka, Dali, Hadi, Pipe, E. Yogi Boga, Gonaga, Oi, Zadana, Uba, Dinkara, Gan, and Sashi, John Yad, eighteen Shafi, and Jojo, Dinan, eighteen Shafi, Bo. Oi, Zadana, Uba, Dinkara, Gan, and Sashi, John Yad, Chongi, Dwaya, and Jojo, Dinan, and Chongi, Bongi, Go, Sanitaja, and Dinaga, Bizo, Bangala, Doma, shoot up. A John Johnny Alondo, Yan, Isaja, Duka, a chair, another, and Chetiko, Lekana, Bizo, Ban, say, oh, shoot up. I lo shoot at the Akama Yogi Droganga. They were not Uzo needed, Yonandama, Dinkara Diadoya, a few go, Majido, a Biadago, the Feta Gilade, a chain Kama, a Biennede Gudori, no? Pimugo, Mamiano, a Biago, Mianola, Pajone, a few go, Majilo, Naloma Duelo. A Biago that the Feta Gini and Hello Duni, eh, Daja, a Biago Mianola. Arilo, a Biadde, Miene, a Baima, Nyanega, Yen the day, Yen. Get the dead, get the dead, get the dead, Miela, Temiela, Sushala, no? They be Temia Susha, Nansin, Sinjalari, a chain kama, Papilale. We're not Uzo needed, Yodia Azu abonda, Nandia Azu abonda, the Bezidas, and Yanet Hilavi, Kalalo called it, Bandandra, Dichin kama, Alo, Piobo, no? Arilo. Yodia that the Nandia that the Paramata and Dada that the Adrengo that the Nini Visrojin told me needed the Adinyani Bapile. We bother Nyani the Sensin to the Labo Yinja Labo at John the Cook Chetwal. We bother Nyani Sendu needed the Diddy let Sensin to the Cook John the Cook Chetwavi. Nyani let Sensin Yinja Lama to the Lama. We bother Nyani Sendu needed the Diddy let Sensin to the Lama Yinja Lalime. Arilo Yinjan came, Patimle. And it did does that we heard the Nasa Gainsi Loge Uba Diadi. And it did does that the Namana did he do give me to a woman, she did he will only we heard a di nilly. Gainsi Loge, you were an Adinja, then Kara Winnie who caused a dead. Uba Dane Kananga Badi who thought the Zonda Kudo Loga at night. Nasa Uba Diadi Nangaha who you saw you whom she do away. The Yodi Nani, we're not Uzo needed Nandian Yogiab, no? Mia Yodi, Ayon Yodi, we're not Uzo needed Nandiari. Eddie Yonani, Nabo Bolido, Kanangava, no? Eddie Yonan Dama, Kanangava, so that Dinkara and Loga, dear Abonai. Nabe, Nahabe, Naya, Ada, Babelo, Dilu, Midwabi Nidale, Mashido. Nabe, Nahabelo, the Nadi Hidden, Dilu Swell Nidale. Machido, a sweat atom pure god, Pekama Pure. A radapo saying, Pure god, eh? No, a radapo go a total bit of Yashing of Bellu. We're not new, but another deep rango, a sunta like the left. It won't be go big away, Beko, we're not new, but we're ready.
ဘိက္ခဝေသန္တရာဘိက္ခုရှုလေရှိကြကုန်သောပရိသလေးပါးခြေတန်းခြေသမီးတို့ဧဝံဘိက္ခောဤသောလျင်ဘိက္ခုယောဂဝါစရယဟန်တော်သည်ဝေရဏတုဝေရဏတို့၌ဝေရဏနုဘာတိဝေရဏဟုအဖမံအထထရှုလေရှိသည်ဖြစ်ပေဝိခရတိနေလေ၏ဝေရဏနုဘာဒနာတတိပရံကိုပွားခြင်းဒီလိုပွားရပါတယ်လို့ဘုရားရှင်ကအနိကုံးချုပ်ထားတယ်နော်လုပ်ငန်းခွင်ပဲဒီတော့အဲ့ဒီလုပ်ငန်းခွင်လေးတွေကိုစနစ်တကျနားလည်မှဒီဝေရဏကိုဘယ်ပုံဘယ်ပန်းဗဏ္ဍိလအဖြစ်ရှုရမယ်ဆိုတာလည်းသဘောပေါက်ဒီတော့ဝေရဏတစ်ခုတည်းရှုနေတဲ့လုပ်ငန်းခွင်ဟုတ်သလားမဟုတ်ဘူးဝေရဏမရှုခင်မှာထိုယောဂီသူတော်ကောင်းဒီဘာကိုရှုထားပြီးဖြစ်ရမလဲယုတ်တရားတွေကိုရှုထားပြီးဖြစ်ရမယ်ဘယ်ပုဂ္ဂိုလ်အတွက်လဲလို့မေးတော့သမထယာနိကပုဂ္ဂိုလ်လားဝိပဿနာသုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်လားလို့မေးတော့သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်အတွက်အထူးပြောနေတယ်ဇန်သမာဓိတစ်ခုကိုရအောင်မထူထောင်ပဲဝိပဿနာကိုတက်ရိုက်သွားနေတဲ့သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်အတွက်အထူးရည်ညွှန်းပြီးပြောနေတယ်။သို့တော့သမထယာနိကပုဂ္ဂိုလ်ကဇန်နန္တရားကလွဲ့၍ကျွင်းကြံနေတဲ့ကာမဝဆရနန္တရားတွေကိုရှုခြင်းသူလည်းယုတ်တရားကိုရှုထားပြီးသိသိထားပြီးဖြစ်ဖို့လိုနေတယ်နော်။ကဲအဲ့ဒီယုတ်တွေကိုသိသိပြီးမှဝိထုနဲ့အာယုံကိုပူးတွဲသိသိပြီးတော့မှဝေဒနာဥဆုံးတဲ့နန္တရားကိုစနစ်တကျသိသိရမှဖြစ်တယ်။မိယာဝိထုယုတ်နဲ့အာယုံယုတ်တနည်းအားဖြင့်ဒွါရနဲ့အာယုံပေါ့နော်။ဒွါရနဲ့အာယုံဆိုတော့သက္ကုဒွါရဝိသိစိတ်စိတ်တဲ့ကသက္ကုအကြည်တ္တလို့ခေါ်ဆိုအပ်တဲ့သက္ကုဒွါရနဲ့ဘဝင်မနောအကြည်တ္တလို့ခေါ်ဆိုအပ်တဲ့မနောဒွါရဒီဒွါရနှစ်ခုမှာပြန်တူလာထင်းလို့အဲ့ဒီဒွါရနှစ်ခုပူးတွဲသိသိရတယ်။ဒွါရနှစ်ခုကိုပူတွေ့သိသိပြီးတဲ့အချိန်ခါမှာဘာကလန့်ထင်လဲလို့ပြီးတော့ယူပယုံကလန့်ထင်မှာဖြစ်တော့ယူပယုံကိုလှမ်းအာယုံယူရတယ်။ထိုယူပယုံကဒီဆက်ကိုအကြည်တတ်နဲ့ဝိမနောအကြည်တတ်လို့ခေါ်ဆိုအပ်တဲ့ဆက်ကိုဒွါရနဲ့မနောဒွါရမှာပြိုင်တူလာပြီးရိုက်ခတ်လိုက်တဲ့အခါထင်လိုက်တဲ့အခါရှေ့ရှုကြရောက်လာတဲ့အခါဆက်ကိုဒွါရဝိသိစိတ်စိတ်တွေပေါ်လာတယ်။ပေါ်လာတဲ့ထိုဝိသိစိတ်စိတ်တွေကိုဝေဒနာကိုဥတည်ပြီးတော့ပထမလက်ကျင်သိသိတယ်။ဂုတိဝေဒနာနုပါဒနာကနော်ဝေဒနာကိုဥဒေပိသိသိတော့ဝေဒနာတစ်ခုတည်းရှိရသည်ကမဟုတ်ဝေဒနာဥဆောင်နေတဲ့ရှင်ဘက်စိတ်တွေတည်းကိုရှိရတယ်ရှင်ဘက်စိတ်တွေတည်းကိုစိတ်တဲ့ခဏတိုင်းမှာကုန်စင်အောင်ရှိရတယ်နော်ဝေထိစိတ်အမျိုးအစံ6မျိုးလုံးမှာပုံစံတူပဲနော်အဲ့ဒီစနစ်ဖြင့်ရှိတာကိုဝေဒနာနုဘဒနာတတိပံခေါ်ပါတယ်နော်ကဲအဲ့ဒီယုတ်တေနန္ဒီသိသိပြီးတော့အကြောင်းတရားရှားဖွေပြီးအကြောင်းတရားနှင်းတဲ့ကွာဒီယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့အရတ္တဘုကိုဆက်လက်ပြီးရှုရမှာဖြစ်တယ်နော်ကဲဝေဒနာနုဘဒနာပြီးတော့ဘုရားရှင်ဒီဘာကိုဆက်ဟောတော်မူလဲစိတ်တနုဘဒနာတတိပဌံနော်ကတိဉ္စာဘိကဝေဘေကုစိတ်တေစိတ်တနုဘတိဝိဟရတိဘိကဝေသန္တရာဘိကုရှုလေရှိကြကုန်သောပရိသလေးပါခြေသားခြေသမီးတို့ကထင်စာအဘယ်သို့လျင်ဘိက္ခုယောဂီဟန်သည်စိတ်တေစိတ်၌စိတ်တနုပတိစေဟုအဖမံအထထရှုလေရှိသည်ဖြစ်ဝုခရတိနေလေတနီစိတ်ကိုစိတ်လို့အဖမံအထထဘယ်လိုရှုနေသလဲလို့ဒီလိုသူကသတ်မှတ်ချက်မေခွန်းတစ်ခုနဲ့မေးထားတယ်နော်အဲ့ဒီမေခွန်းကိုမဖြေမီဒီစိတ်တနုပဒနာတတိပံအကြောင်းနဲ့နည်းနည်းလေးထပ်ပြီးပြန်ပြောင်းပြီးပြောမှသဘောပေါက်စိတ်တ ानु ပါဒနာတတိပ္ပံယအတိစိတ်ကိုဗရဏာထပြီးတော့ရှုတော့မယ်အတိစိတ်တလုံးနဲ့ရှုရမယ်လုပ်ငန်းခွင်ဟုတ်သလားမဟုတ်ဘူးနော်ယတဝိညာဏပါကတဟောတိသောဏကေဝလဝိညာဏမေဝဩပေသတိဒေနတတိန္ဒိရေဝရမဏဖုဒ္ဓမာနောဖတ်တော်ပြီးဩပေသတိအနုပမာနဝေရဏပိသင်္ဇနာမာနသိညာပိစေတယမာနစေရဏပိဩပေသတိဒီဖတ်တာပိစမကေယေဝပရိက္ခနာတိပြောပြီးပြီနော်အတိစေဝိညာဉ်ထင်ရှားတဲ့ပုဂ္ဂိုလ်ကအတိစေဝိညာဉ်လေးတစ်လုံးနဲ့ရှိရမှာဟုတ်သလားမဟုတ်ဘူးဒီအတိစေဝိညာဉ်နဲ့ရှင်းတွဲပြီးတော့ဒီအာယုံကိုတွေ့ထည်တော့အခြင်းအာဖြင့်ဖြစ်ပေါ်နေတဲ့ဖတ်တာလည်းဖြစ်နေတယ်ဒီအာယုံရဲ့အယတကိုခံစားတတ်တဲ့ဝေဒနာလည်းဖြစ်နေတယ်ဒီအာယုံကိုမှတ်သားတတ်တဲ့သိညာလည်းဖြစ်နေတယ်ဒီအာယုံပေါ်သောစိတ်စိတ္တတံပြုတ်တရားဒီကိုရအောင်စိတ်စောလှုံစောတိုက်တွန်းပိတ်တတ်တဲ့စိတ္တနာလည်းဖြစ်နေတယ်လို့ဒီလိုနှလုံးပိုက်ပြီးဖတ်တာလျင်၅ခုမြောက်ရှိနေတဲ့ဖတ်တာမေဇမင်္ဂတရားဥဆောင်နေတဲ့နန္တရားတွေကိုဆက်လက်သိသိပါလို့ဒီလိုညွှန်ကြားထားတယ်နော်အဲဒီတော့အဲဒီလိုညွှန်ကြားချက်အရာအတိစိတ်ကိုရှုခဲ့ရင်အတိစိတ်တစ်လုံးနဲ့ရှုရမယ်လုပ်ငန်းခွင်တော့မဟုတ်ဘူးအတိစိတ်နဲ့ရှင်တွဲနေတဲ့စိတ်စိတ်အလုံးကိုရှုရမယ်ကောင်းပြီ
သည်သိနေရှင်တွဲနေတဲ့စိတ်စိတ်တွေအလုံးကိုရှုတော်မဲ့ယောဂီပုဂ္ဂိုလ်ဒီဘယ်လိုပုဂ္ဂိုလ်မျိုးဖြစ်ရမလဲလို့မေးတော့ပရိဂိတေရူပကမ္မထာနိပရိဂိတေရူပကမ္မထာနိယုတ်ကမ္မထံကိုသိသိပြီးဖြစ်ရမယ်ဘယ်ပုဂ္ဂိုလ်အတွက်လဲလို့မေးတော့အထွတ်သဖြင့်ဥတီထာရကသုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်အတွက်ဇန်သမာဓိကိုရောက်အောင်မထူထောင်တော့ပဲဝိပဿနာကိုတိုက်ရိုက်သွားခြင်းနေတဲ့သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်အတွက်ရည်ညွှန်းပြီးအထူးသဖြင့်ပြောနေတယ်နော်ဒီတော့သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်ကဝိပဿနာကိုတိုက်ရိုက်သွားခြင်းနဲ့ဆက်လို့ရှိရင်ထိုပုဂ္ဂိုလ်ဒီဘာကိုစရှုရတယ်လဲယုတ်တရားကိုစရှုရတယ်ဒီယုတ်သူနန္တရားတွေကိုမရှုခင်မှာယုတ်ကိုသိသိထားပြီးဖြစ်ရမယ်ဆိုတဲ့သတ်မှတ်ချက်ရှိနော်ယုတ်တရားကိုစပြီးတော့ရှုမယ်ယုတ်တရားကိုစရှုတဲ့အပိုင်းမှာယုတ်တရားရှုခွင့်နဲ့ပတ်သက်လို့ဘုရားဗဏ္ဏီဟောတယ်နှစ်နည်းဟောတယ်ဗဏ္ဏီဟောတယ်နှစ်နည်းယုတ်တရားတွေကိုရှုဘောဘုံသိသိဘုံနဲ့ပတ်သက်လို့ဗဏ္ဏီဟောတယ်နှစ်နည်းဘာလဲဓကမထံအကျဉ်းနည်းဓကမထံအကျဉ်းနည်းနော်ယုံဉာဏ်တွေကိုရှုခြင်းရင်ဓကမထံအကျဉ်းနည်းကြရင်အကျဉ်းနည်းနဲ့ရှုအကျဉ်းနည်းကြရင်အကျဉ်းနည်းနဲ့ရှုအကျဉ်းနည်းအကျဉ်းနည်းနှစ်နည်းလုံးနဲ့ကြက်ရင်လည်းနှစ်နည်းလုံးနဲ့ရှုနိုင်တယ်နော်ဒါကြောင့်ယုံဉာဏ်တွေကိုအရင်သိသိတော့မှယောဂီပုဂ္ဂိုလ်ဒီဘာကိုအရင်စရှုရမလဲဓာတ်၄ပါးနော်ဓကမထံကိုစရှုရဓကမထံကိုစရှုလိုက်တဲ့အခါပြည်တယ်ပြီးတော့ယုတ်ဒီသိသိရမယ်နော်သိသိပုံနဲ့ကြည်ဖန်များစွာထက်ခါထက်ခါပြောနေတယ်နော်ဓာတ်၄ပါးဖြင့်သမာဓိထူထောင်အဖြူပေါ်လိုက်အဖြူမဆက်ပြီးဓာတ်၄ပါးဆက်ဆက်လိုက်လို့ကြည်လိုက်ရင်အကြည်မဆက်ပြီးဓာတ်၄ပါးဆက်ဆက်လိုက်လို့အကြည်တက်တွေကခိုင်နေလို့ကလအမှုန်တွေမဖြစ်ခင်ရင်ထိုးအကြည်ပြင်းမှာအာဂတတက်ကိုမြင်အောင်ဆက်ပြီးထိုးဆိုင်လိုက်ခဲ့တော့ကလအမှုန်တွေတွေ့နော်အဲ့ဒီကလတွေကိုဓာတ်ခွဲရမယ်6ဌာန52ခုဌာန်လက်လက်ဓာတ်ခွဲပြီးရုပ်တွေကိုဆက်လက်ကုန်းစင်အောင်သိသိရပါတယ်နော်အဲ့ဒီလိုသိသိပြီးမှဒါလျှင်ထိုးယောဂီသူတော်ကောင်းတွေဘာကိုလုပ်ရမှာလဲအတိစိတ်ဥဆောင်နေတဲ့နန္တရားတွေကိုဆက်လက်သိသိရမယ်မမထစွန့်အံ့ဇန်သမာတိစွန့်အံ့မရှိခြင်းကြောင့်သူသည်ယုတ်တရားကိုမသိစီရသေးပဲနဲ့ဒီနန္တရားတွေကိုဆက်လက်သိစီကြည့်သိစီလို့မအောင်မြင်နိုင်ဘူးနော်ဒါကြောင့်အသိစိတ်ဥဆောင်နေတဲ့နန္တရားတွေကိုရှုခြင်းနဲ့ယောဂီသူတော်ကောင်းသည်နံပါတ်1ယုတ်ကမ္မထံကိုသိစီထားပြီးဖြစ်ဖို့လိုတယ်ဘာကြောင့်လဲသူရှုမဲ့နန္တရားတွေကသူကသမထယာနိကပုဂ္ဂိုလ်မဟုတ်ခြင်းကြောင့်သူကသုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်သာဖြစ်ခြင်းကြောင့်သူရှုဘသုံးသနိုင်တဲ့နန္တရားကကာမဝဆရနန္တရားလောက်သာရှိတယ်။ထိုကာမဝဆရနန္တရားတွေကလည်းဆံယဆံယစက္ခုအကြည်ဝေမနောအကြည်စတဲ့ထိုတို့အကြည်တတ်တွေကိုအစွဲပြုတ်ပြီးတော့စက္ခုဝုထုယုတ်ဟရယဝုထုယုတ်စတဲ့ထိုတို့မိယဝုထုယုတ်တွေကိုအမိပြုတ်ပြီးမှသာဖြစ်တယ်။အဲ့ဒီလိုဖြစ်သွားတဲ့နန္တရားတွေကိုစနစ်တကျသိကျင်တယ်ဆိုလို့ရှိရင်ဒီစက္ခုအကြည်တတ်နဲ့ဘွေမနောအကြည်တတ်နှစ်ခုပူတဲ့သိသိပြီးတော့မှယူပါယုံကိုလှအာယုံယူရတယ်ထိုယူပါယုံကဒီစက္ခုအကြည်နဲ့ဘွေမနောအကြည်တတ်မှာပြန်တူလာပြီးရိုက်ခတ်တဲ့အခါအတိစိတ်ဥဆောင်နေတဲ့နန္တရားတွေပေါ်လာလိမ့်မယ်အဲ့ဒီပေါ်လာတဲ့နန္တရားအုပ်စုတွေထဲမှာမိမိကအတိစိတ်ကိုဗရဏဥဒေထားပြီးတော့ရှုပွားသုံးသပ်ခဲ့မယ်ဆိုရင်တော့စိတ်တ္တဥပဒနာသတိပ္ပံကိုပွားနေတယ်ခေါ်တယ်ဒီပိုင်းလေးမှတ်တာနော်သို့တော့မမထယာနိကပုဂ္ဂိုလ်ဖြစ်ခဲ့ရင်တော့ခဏခဏပြောနေတဲ့အတိုင်းဇယင်္ဂာရီကသူကရှုနေကြဖြစ်တော့ဇယင်္ဂာရီထင်ရှားခဲ့ရင်ဇယင်္ဂာနဲ့ရှင်တွဲနေတဲ့ဇန္နသံဗုဒ္ဓဓမ္မအမိယနေတဲ့ကြံနေတဲ့စိတ်စိတ်တွေကိုလည်းဆက်လက်ပြီးရှုရပါတယ်ရှုပြီလေသူကဇာဏံတရားတွေကိုသိသိပြီးတဲ့ထိုယောဂီသူတော်ကောင်းဒီဘာကိုဆက်သိသိရမလဲယုတ်တရားကိုတဖန်ပြန်သိသိရတယ်ဒီဇာဏံတရားတွေဒီဘယ်ကိုမှီဖြစ်နေတယ်လို့လှမ်းကြည့်တော့ဟရိယဝုဒ္ဓကိုမှီဖြစ်တယ်တွေ့ပြီဘာလဲဟရိယဝုဒ္ဓဆိုတက်ခွဲလိုက်တော့နှလုံးမှာ54မျိုးသောယုတ်တရားတွေတက်ခွဲပြီးတွေ့အောင်ရှုရမယ်နော်အဲ့ဒီဘုညောဥပဒါယုတ်တွေကယုတ်တရားခွဲကဇာဏံတရားတွေကနန္တရားယုတ်နဆက်ခွဲရပြီးတော့မှပကိညာကသင်္ခါရအမိယနေတဲ့ကျွံ့ကြံနေတဲ့ကာမဝဆရယုတ်တရားနန္တရားတွေကိုဆက်လက်သိသိရနော်အဲ့ဒီလုပ်ငန်းခွင်လေးကိုစနစ်တကျမှတ်သားထပ်တတ်ဖို့လိုတယ်နော်အဲ့ဒီလိုမှတ်သားတတ်မှလည်းဒီနေရာမှာပြောမဲ့စိတ်ဓာနုပသနာတတိပဋ္ဌာန်အကြောင်းကိုနားလည်မှဖြစ်တယ်နော်ကဲဘုရားရှင်ကဒီစိတ်ဓာနုပသနာရှုခွက်ကိုဘယ်လိုဟောလဲ
ဣဒဗေခဝေဘေခုတရာဂဝါစိတ်တံတရာဂစိတ်တရာဂံစိတ်တံဒီပဇာနာတိဝိဒရာဂဝါစိတ်တံဝိဒရာဂစိတ်တံဒီပဇာနာတိဘေခဝေတန္တရာဘေခုရှုလင်ရှိကြကုန်သောပရိသတ်လေးပါးခြေသခြေသမီးတို့ဣဒဤသာသနာတော်၌ဘေခုယောဂီဟန်သည်တရာဂဝါစိတ်တံရာဂနှင့်ရှင်တွင်နေတဲ့စိတ်ကိုမူလီတရာဂံစိတ်တံတိရာဂနှင့်ရှင်တွင်နေတဲ့စိတ်ဟု၍ပဇာနာတိကွက်ကွက်ပြပြတိဤဝိဒရာဂဝစိတ်တရာဂကင်းတဲ့စိတ်ကိုမူလီဝိဒရာဂစိတ်တံတိရာဂကင်းနေတဲ့စိတ်ဟု၍ပဇာနာတိကွက်ကွက်ပြပြတိဤရာဂနှင့်ရှင်တွင်နေတဲ့စိတ်ကိုလေရာဂနှင့်ရှင်တွင်နေတဲ့စိတ်လို့ကွက်ကွက်ပြပြတိအောင်ရှုပါရာဂကင်းနေတဲ့စိတ်တွေဖြစ်ခဲ့ရင်လည်းရာဂကင်းနေတဲ့စိတ်တွေဖြစ်နေတယ်လို့ကိုယ်ကိုယ်ပြောပြသိအောင်ရှုပါလို့ဒီလိုဘုရားရှင်ညွှန်ကြားထားတယ်နော်အဲ့ဒီမှာသာဘိနေသုံးဝဟာရအရာပြောရင်တော့ရာဂနဲ့ရှင်တွဲနေတဲ့စိတ်ဆိုတာကတော့လောဘမှုစိတ်ရှိခုကိုပြောလို့ရင်ဖြစ်တယ်တဲ့နော်ရာဂကင်းနေတဲ့စိတ်တွေကြတော့ကုသိုလ်နဲ့အပြာကတစိတ်တွေပဲအပြာကတဆိုတာကဝိပယ်လည်းပါရကရိယာလည်းပါတယ်အဲ့ဒီစိတ်တွေကရာဂကင်းနေတဲ့စိတ်တွေပဲနော်ရာဂကင်းတဲ့စိတ်ထဲမှာပေါ့နော်လောကီစိတ်တွေကိုသာကောက်ယူပါလောကုတ္တရာစိတ်တွေကိုမကောက်ယူပါနဲ့လို့ဒီလိုအထက်ကရကဖွင့်ထားတယ်ဘာကြောင့်လဲဒီနေရာမှာတို့ကဣဒံဘာနာယတမံတမ္မဒနာနာဓမ္မသမောဒနံသမောဒနံဒီကုဘုရားဟောနေတာကသမ္မတနာအနိစ္စဒုက္ခအနတ္တလက္ခဏာယသုံးဌာန်တင်ပြီးရှုပွားသုံးသပ်မဲ့တရားကိုသာဟောနေတာတရားတွေကိုပေါင်းစုပြီးရေပြတ်ပြနေတဲ့လုပ်ငန်းခွင်မဟုတ်ဘူးတဲ့နော်ဝိပဿနာရှုခွက်ကိုဟောနေတာဖြစ်တယ်တရားအမျိုးအစားတွေကိုဆောက်ရှောက်ပြီးရေပြတ်ပြနေတဲ့အပိုင်းမဟုတ်ဘူးဒါကြောင့်ဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့လောကီကုသိုလ်အပြာကတတရားတွေကိုသာဒီနေရာမှာဆိုလိုရင်းဖြစ်တယ်ဆိုပြီးရှင်းထားတယ်နော်လောကုတ္တရာတရားများကတော့ဝိပဿနာဉာဏ်ဤအရှုကံအာယုံမဟုတ်တဲ့အဲ့အတွက်ဒီနေရာမှာမလိုဘူးနော်။ရာဂမကင်းလို့ပြောနေတာမဟုတ်ဘူး။ရာဂဝိတရာဂစိတ်မဟုတ်လို့ပြောနေတာမဟုတ်ဘူး။သူတို့လည်းဝိတရာဂစိတ်တော့မှန်တယ်။ဒါပေမဲ့လည်းဝိပဿနာဉာဏ်ရဲ့အရှုကံအာယုံမဟုတ်လို့ခြံထားလိုက်နော်။ဒါတော့ဒီနေရာမှာဒီသရာဂစိတ်နဲ့ဝိတရာဂစိတ်နှစ်ခုပြောလိုက်တော့ဒေါသမှုစိတ်နဲ့မောဟမှုစိတ်နှစ်ခုတော့ကျန်သွားတယ်နော်။ကျန်နေတဲ့အတွက်ဘုရားရှင်ကလည်းဆက်ပြီးဟောပြန်တယ်သဒ္ဒောတံဝစိတ်တံသဒ္ဒောတံစိတ်တံဒီပါဇာနာတိဝိဒ္ဒဒောတံဝစိတ်တံဝိဒ္ဒဒောတံစိတ်တံဒီပါဇာနာတိသဒ္ဒောတံဝစိတ်တံဒောတံနှင့်ရှင်တွဲနေတဲ့စိတ်ကိုမူလီသဒ္ဒောတံစိတ်တံဒီဒောတံနှင့်ရှင်တွဲနေတဲ့စိတ်ဟု၍ပါဇာနာတိကွယ်ကွယ်ပြားပြားသည်ဤဝိဒ္ဒဒောတံဝစိတ်တံဒောတံကင်းနေတဲ့စိတ်ကိုမူလီဝိဒ္ဒဒောတံစိတ်တံဒီဒောတံကင်းနေတဲ့စိတ်ဟု၍ပါဇာနာတိကွယ်ကွယ်ပြားပြားသည်ဤနောက်တစ်ဆင့်ဒေါသနဲ့တွဲနေတဲ့စိတ်ဒေါသနဲ့ရှင်တွဲနေတဲ့စိတ်ဖြစ်ရင်လည်းဒေါသနဲ့ရှင်တွဲနေတဲ့စိတ်ဖြစ်တယ်လို့သိပါဒေါသကင်းနေတဲ့စိတ်တွေဖြစ်ရင်လည်းဒေါသကင်းနေတဲ့စိတ်တွေဖြစ်တယ်လို့သိပါဒေါသနဲ့ရှင်တွဲနေတဲ့စိတ်ကဒေါသမှုစိတ်ဒေါသကင်းနေတဲ့စိတ်ဆိုတာကတော့လောကီကုသိုလ်အပြာကတစိတ်ကိုဆိုလိုတယ်ဆိုပြီးအထက်ကရကဖွင့်ထားဒီဘက်မှာလည်းလောဘမှုစိတ်နဲ့မောဟမှုစိတ်ကကျန်သွားပြန်တယ်နော်နောက်တစ်ခုသမောဟံဝစိတ်တံသမောဟံစိတ်တံဒီပါဇာနာတိဝိဒမောဟံဝစိတ်တံဝိဒမောဟံစိတ်တံဒီပါဇာနာတိသမောဟံဝစိတ်တံမောဟံဤရှင်တွဲနေတဲ့စိတ်ကိုမူလီသမောဟံစိတ်တံဒီမောဟံဤရှင်တွဲနေတဲ့စိတ်ဟု၍ပါဇာနာတိကွက်ကွက်ပြပြတိဝိဒမောဟံဝစိတ်တံမောဟကင်းနေတဲ့စိတ်ကိုမူလီဝိဒမောဟံစိတ်တံဒီမောဟကင်းနေတဲ့စိတ်ဟု၍ပါဇာနာတိကွက်ကွက်ပြပြတိမောဟကင်းတဲ့စိတ်ကိုလည်းမောဟကင်းနေတဲ့စိတ်လို့ကိုယ်ကပြပြသိအောင်ရှုပါမောဟနဲ့ရှင်တွဲနေတဲ့စိတ်ကိုလည်းမောဟနဲ့ရှင်တွဲနေတဲ့စိတ်လို့ကိုယ်ကပြပြသိအောင်ရှုပါလို့ဒီလိုညွှန်ကြားထားမောဟကင်းတဲ့စိတ်ကတော့လောကီကုသိုလ်အပြာကတစိတ်တည်းဆိုပြီးတော့ဒီလိုဖွင့်ထားပါနော်ဒီတော့ဒီနေရာမှာသရာဂစိတ်ဝိသဒေါသစိတ်တမောဟစိတ်လို့ဒီလိုစိတ်သုံးခုရည်တွက်ထားတယ်ရာဂနဲ့ရှင်တွဲတဲ့စိတ်ဒေါသနဲ့ရှင်တွဲတဲ့စိတ်မောဟနဲ့ရှင်တွဲတဲ့စိတ်ဒီသုံးခုပေါင်းလိုက်တော့အကုသိုလ်စိတ်ကတော့အကုန်လုံးဂုံသွားတယ်ဝိဒရာဂစိတ်ဝိဒဒေါသစိတ်ဝိဒမောဟစိတ်ဆိုပြီးရည်တွက်တဲ့စိတ်တွေကြတော့ကုလောကီကုသိုလ်အပြာကရစိတ်တွေအလုံးဂုံသွားပါတယ်ဒီတော့နှစ်ရပေါင်းလိုက်ဒီသုံးခု၆ခုပေါင်းလိုက်တော့လောကီစိတ်တွေအကုန်လုံးဂုံသွားတယ်နော်ဂုံသွားတော့ဒီနေရာလေးမှာဒကာကြီးတွေနည်းနည်းလေးပြန်စဉ်းစားမယ်အပိုင်းနော်
ဘယ်လိုစဉ်းစားရမလဲလို့မေးရင်တော့ဒီဌာနမှာကအဲ့ဒီဒီဒေသနာတော်တွေကိုဥထေရပန်းဆင်းပြီးတော့လောဘမှုစိတ်ဒေါသမှုစိတ်မောမှုစိတ်ဥဆောင်နေတဲ့အကုသိုလ်နန္တရားတွေကိုလည်းရှုပွားသုံးသပ်ဖို့ရန်ညွှန်ကြားပေးပါတယ်ညွှန်ကြားပေးတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဘဝင်မကြတဲ့တချို့တချို့ပုဂ္ဂိုလ်များကဘယ်လိုဝေဖန်တယ်လဲအကုသိုလ်တွေကိုရှုနေလို့ရှိရင်အကုသိုလ်တွေထပ်ဖြစ်နေမှာပေါ့သူတို့ကဒီလိုဝေဖန်တယ်နော်ဒီတော့အကုသိုလ်ကိုထပ်ပြီးတော့မရှုကောင်းဘူးဆိုတဲ့အဓိပ္ပာယ်မျိုးနဲ့သူကပြောကြတယ်ပြောလိုက်တဲ့အချိန်ကကျတော့ခုဘုရားရှင်ကဒီမဟာတိပ္ပရဏသုတ်တံအလားတူပါပဲအလင်းသိင်နဲ့သိင်တယ်ပေါ့နော်ဒုသုတ်တံစိတ်တံဥပါဒနာဘိုင်းမှာဘုရားရှင်ကရာဂနဲ့ရှင်တွဲတဲ့စိတ်ဒေါသနဲ့ရှင်တွဲတဲ့စိတ်မောဟနဲ့ရှင်တွဲနေတဲ့စိတ်ကိုလည်းကိုယ်ကိုယ်ပြပြတည်အောင်ရှုဖို့ဘုရားရှင်ကညွှန်ကြားနေပါတယ်ဒါကြောင့်ရှုနေခြင်းဖြစ်တယ်လို့ပြန်ပြီးပြောလိုက်တော့သူတို့ကဘာပြန်ပြောလဲမဟာရိသတိပရဏသုတ်တံမှာဘုရားဟောနေတာကဒီရာဂဒေါသမောဟစိတ်တွေကသူ့ဟာသူဖြစ်လာတဲ့အခါသိအောင်ရှုဖို့တော့ဘုရားညွှန်ကြတာတဲ့တသက်ထိုင်ပြီးဒီရာဂဒေါသမောဟစိတ်တွေကိုလှမ်းရှုဖို့ညွှန်ကြနေတာမဟုတ်ဘူးဆိုပြီးဒီလိုအကြောင်းပြကြအများနဲ့တခါကြီးများစဉ်းစားကြည့်ပါမင်္ခတဓမ္မအတင်္ခတဓမ္မမင်္ခတဆိုတာကအကြောင်းတရားတွေဆံရဆံရအကြောင်းတရားတွေပြုပြင်လာမှဖြစ်ပေါ်လာရတဲ့တရားကိုသင်္ခတတရားခေါ်တယ်။အသင်္ခတတရားဆိုတာကမြည်သည့်အကြောင်းတစ်စုံတရားမှပြုပြင်လို့ဖြစ်ပေါ်လာရတဲ့တရားမဟုတ်တဲ့နိဗ္ဗာန်ကိုအသင်္ခတတရားလို့ခေါ်တယ်။ဒီတော့သင်္ခတဓမ္မအသင်္ခတဓမ္မဆိုပြီးပရမတ္တဒါသတွေကိုနှစ်စုခွဲခြားလိုက်တဲ့အခါမှာသင်္ခတဓမ္မအရာမှာစိတ်စရိတဲ့ယုတ်တရားတွေအကုန်ပါသွားတယ်။အသင်္ခတဓမ္မအရာကြတော့နိဗ္ဗာန်ပဲပါတယ်ဒီတော့သူ့ဟာသူအလိုလိုဖြစ်နေတဲ့ရာဂဒေါသမောဟစိတ်ဆိုတာရှိကောင်းသလားမရှိကောင်းပါဘူးဆံရဆံရအကြောင်းတရားတွေပေါင်းစုပြုပြင်မှဖြစ်ပေါ်လာရတဲ့တရားသာဖြစ်တယ်အဲ့ဒီဆံရဆံရအကြောင်းတရားတွေထဲမှာအဓိကအချက်အချာကြနေတဲ့အကြောင်းကတော့၄ခုရှိတယ်နံပါတ်၁ဒီကုလူသားတွေအတွက်ဝက်ွက်ပြီးပြောမယ်အထူးသဖြင့်မိစ္ဆာဩကာရအမိရတဲ့ခန္ဓာ၅ပါးရှိတဲ့တရားတွေအတွက်ဝက်ွက်ပြီးပြောမယ်ဆိုရင်ပေါ့နံပါတ်၁မြယာဝတ္ထုယုတ်ရှိရမယ်နံပါတ်၂ရာဂဒေါသမောဟဖြစ်လောက်တဲ့အာယုံတစ်ခုကိုသင်္ချာရှိရမယ်နံပါတ်၃ဒီရာဂဒေါသမောဟတို့နဲ့ရှင်တွဲနေတဲ့ဖတ်တရဲ့ကျေစုပြုမှုရှိရမယ်သို့တော်အဲ့ဒီဖတ်တရကတော့ဘဝေမနောပတံဖတ်တရဲ့ကျေစုပြုမှုတွေလည်းပါတယ်စက္ခုတံဖတ်တရဲ့ကျေစုပြုမှုတွေလည်းပါပါတယ်ဒါကတော့ဒီမှာတော့နောက်ပိုင်းအသေးစိတ်သင်ပေးပါတယ်နော်အဲဒီတော့ဖတ်တရဲ့ကျေစုပြုမှုမှာဖတ်တရီကတော့ခုနကစက္ခုတံဖတ်တသောတတံဖတ်တကန္နတံဖတ်တဇိဝတံဖတ်တကာယတံဖတ်တမနောတံဖတ်တဆိုတဲ့ဖတ်တ6မျိုးထိုက်လို့ပါတယ်နော်ရာဂဒေါသမောဟနဲ့ရှင်တွဲနေတဲ့ဖတ်တတွေလည်းထိုက်လို့ပါပါတယ်အဲဒီဖတ်တရဲ့ကျေစုပြုမှုရှိရမယ်ဖတ်တဆိုတာကဖတ်တဲ့အကောဥတည်ပြီးတော့ရှင်ဘက်စိတ်စိတ်တွေကိုပြောလို့ရင်ဖြစ်တယ်နော်နံပါတ်၄အဓိကအချက်အချာအကြဆုံးအကြောင်းတရားကတော့အာယောနီသောမနတိကာရဖြစ်တယ်ဒီအာယံကိုရာဂဖြစ်အောင်နှလုံးသွင်းနေတာကိုအာယောနီသောမနတိကာရဘယ်လိုနှလုံးသွင်းလဲဘယ်လိုနှလုံးသွင်းလဲဒီကကြီးတွေဘယ်လိုသဘောပေါက်လဲအာယံတစ်ခုကိုမြင်လိုက်ပြီးရာဂဖြစ်အောင်ဘယ်လိုနှလုံးသွင်းလဲဒါပဲသမီးပဲဇနီးပဲမြည်ပဲမြစ်ပဲငါဟာပဲလို့နှလုံးသွင်းလိုက်တယ်။ရာဂမဖြစ်ဘူးလားဖြစ်တယ်။ကဲငါဟာမဟုတ်ဘူးသူများဟာကြတော့သူကလှတယ်လို့သွားပြီးနှလုံးသွင်းလိုက်တယ်။လှတယ်လို့နှလုံးသွင်းရင်ရာဂမဖြစ်ဘူးလားဖြစ်သွားပြန်တယ်နှစ်ချိုက်တယ်နော်။ရာဂဖြစ်အောင်နှလုံးသွင်းဖို့ကိုအာယောနီတော်မနတိကာရခေါ်တယ်ဒေါသဖြစ်အောင်နှလုံးသွင်းမှုကြတော့လေအာယောနိသောမနတိကာရခလိတံတော့ငါကိုနည်းနည်းရိုက်တော့တာငါခံကျင်တယ်ဒီလိုငါကိုလာပြောတာငါနည်းနည်းမှမခံကျင်ဘူးဟောတကယ်တမ်းရိုက်တော့ကတကယ်ကြီးခံနိုင်မှာမလားမခံနိုင်ပါဘူးပါဇက်ကတော့ပြောတာငါအတ္တထိတာကိုငါတလောက်မနာဘူးဒီလိုငါပြောတာငါနည်းနည်းမှမခံနိုင်ဘူးဟောဒေါသဖြစ်လောက်တဲ့အာယုံတစ်ခုအကြောင်းတိုက်ဆိုင်တာလို့ဒေါသဖြစ်လောက်အောင်ပြောလိုက်ပြီဆိုရင်ဘာဖြစ်လဲဒေါသတွေဖြစ်လာဒေါသဖြစ်เสียအာယုံကိုဒေါသအနေဖြစ်လောက်အောင်ကိုကသွားပြီးနှလုံးသွင်းတယ်ဒင်းပဲဒင်းပဲဟုတ်တယ်မဟုတ်လားဒင်းပေါ့ငါ့ကိုဒီလိုပြောတာဘယ်လိုလဲဒင်းပေါ့ဒင်းပေါ့ဟုတ်တယ်မဟုတ်လား
Then not the yame, daughter is it. Mohanjaro, Yajamima Boguda, the one Sadiq, the long two. No? Yodia Zubo, Nadia Zubono, Naloma Dubu, a Jodia Azubo, Jodia Azubono, Naloma Dubu. An Isadia Azubondo, Gadia Azubo, Nada, dia Azubonello, Nalo, Madubu. Yajamima Boguda, the Aluna, Yama Sadiq, the long two. No? Naha do has a different long twin. Tava the neaver, the meaver, and even meaver, meaver, that is the long twin. No? Any load, the long twin, Mamurigo, a cheek can I only don't really got out of court. Wood two, Ayo, Pada, I only don't manadi got out of court, a John Lego, the diga, a checha, a jazz of a Johnny Pippa. Any a John Yari, a gono, no light. D. Loba, daughter Mohakiomla, Makito. Naja. Raga do the Moha Pides, Raga, do Hadu, a Lulu Chilera, Mohobabu. Mimi do ye, Nalongo, Mamugo, a cheek can be a two dozen people lad, a diga, a checha, a jongyam, no? Tajo, Iraga do the Mohadego, Piajinga, Goga Biavadi on Shubalo, Piajin, Yonjandira, Chido, Raga do the Mohago, Mimi do Gale, Goga Biavadi on Shuaro. Shure by Maraga do the Moha, the Kure, Quabi, Shuamala, Mohobu, no? Raga doda moha uzoni de shimbe sisri dambu yadigo golo shua. Toda di raga doda moha diga zori pit. Agudu zori. Zoro midi masinaga. Monodora witi pika yene monodora uza mababe pinene swa a machine. Pinza dora witi de pika yene shiga pinza dora uza. Pinza wenyen damrizen danina old hori mababe ne pinene swa a machine jabu. Taja. Yoga was a bogoga, di agudo, diadigo, shujin, solution, druye, shima, gali, she needed. Pizadara was a zagu, winyan, namriz, and danina, old hog, or a city. Monodara, witty figure, yellow monodara, was uncore, a city, any city, city, they gave over. Would be sure, my kid. The joga, I am not, they change, I am Zorium, Maya Penet, Zoconagin, Yamani Venet. The Rayon said, Jagin, and Jagin, Jagin, and I told Rayon Yagova, Dion, sell a bishu on my pipar, no? Arilo should be the Jinkama Raga Doda Mohan and Shinduani, the city go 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 got Dona Gida de Ludio Chicken, go Dona Gida Tagove, Piamido, the former job. Nadoda got me to me, Dona and Dura Hominga last year in it. Oh. Go Dona Pinida go and see him of Piamido, Manichapula, Nichai. Mimi got Raga Pinigay and Mimi Ragago, Mimi Piami Manichapula. Nichai, Belu Nichai. Bali will blow chitters that do not joy of Yara, Amada Yada seed. The Mille will blow chitters that do not joy, Amada Yada seed. Mille will blow chitters that do not joy, eh? Only going to Yada. Hondahola Raga Pinida go Giambido, Ragaga, Nota Ragaga, the former Jaula, the Vojan. Hondahola. She Ragago, no, Ragaga, Giambido, the Vojan. Tajo, solo yeliga, di raga doda, moharigo, a chicken bido, raga doda, moharigan, tadele, pinny dead. Shishi raga doda, mohago, a jonkan be no gutta, raga doda, moharigale, akongi taka taka, pinny dead. Eddie Pimugo, the gaidi, lekanela. Hm? Yasinagibo. Digoma, the jayaka miole, the gaidi, the bojara hodla. Mohu, jayfam yaza, taka taka, miyama, go a ground, and mafu, and look good. The Jane Gallo, you know, Madame Mabe. Hold on, Mola. Solo Yeliga, Madame so be made the Jane Gam Yonale Ragaro, my people must solo go kitchen, Tim, and keep in the baby, my India label. Ground Jay be looked over my sort of ascent in Yoshima, Yom. Jane Bam Yazza, Daka Daka, Ragariga, Killa, we say no, Papi, eh? Pisamji, Ground Jay, my people, and look you, Lemiaula, Yadon, Hold on, Mola. Hoga, look you, I will never come, Musra Dom of Papi, only like Cholia. Look, you are the so you don't like me, Cholia. You're just the Madame Biet, Madame Hula. Hm?
ဘလို့အကုန်ကြခံပြီးတင်ပေးပါမယ်တို့ဒီပါတို့ညာတို့ပေါ့ဟုတ်တယ်မဟုတ်လားရှင်းရှင်းရာဂကိုအကြောင်းပြုပြီးနောက်နောက်ရာဂတွေထပ်ခါထပ်ခါဖြစ်ကြတယ်ဒါကြောင့်အဲ့ဒီရာဂဒေါသမောဟဒီဟာလဲအနိစ္စတရားသာမှန်တယ်ဒုက္ခတရားသာမှန်တယ်အနတ္တတရားသာမှန်တယ်သင်္ခတတရားသာမှန်တယ်ပရိစ္ဆသမုပ္ပန္နတရားသာမှန်တယ်ညာကပြောကြတဲ့အတိုင်းနော်ဒုက္ခဘိကောအကိဝဒနာဝရဏအနိစ္စသင်္ခတပရိစ္ဆသမုပ္ပန္နာခယဓမ္မဝယဓမ္မဝိရာဂဓမ္မနိရောဓဓမ္မခုနကဒုက္ခဆိုတဲ့အထက်မှာသောမနတဝရဏနဲ့ပါတော့ဒီသောမနတဝရဏကရာဂဥဆောင်နေတဲ့သောမနတဝရဏဖြစ်တယ်ပဲဆိုကြပါစို့နော်အဲ့ဒီသောမနတဥဆောင်နေတဲ့ရာဂနဲ့ရှင်တွဲနေတဲ့ဒီစိတ်စိတ်တရားတွေရုပ်တရားတွေဟာလည်းပါလေအနိစ္စသင်္ခတပရိစ္ဆသမုပ္ပန္နခယဓမ္မဝယဓမ္မဝိရာဂဓမ္မနိရောဓဓမ္မအနိစ္စဖြစ်ပြီးတဲ့တရားတွေဖြစ်ပြီးပြည့်နေတဲ့တရားတွေသင်္ခတဆံရဆံရအကြောင်းကြတဲ့ကပြုတ်ပြင်းမှဖြစ်ပေါ်လာရတဲ့တရားတွေပရိစ္ဆသမုပ္ပန္နဆံရဆံရအကြောင်းကြတဲ့ကိုအစွဲပြုတ်ပြီးဖြစ်ပေါ်လာရတဲ့အကျိုးတရားသာဖြစ်တယ်ခယဓမ္မကုံတတ်တဲ့သဘောဝယဓမ္မပြတ်တတ်တဲ့သဘောဝိရာဂဓမ္မနော်ရာဂဝိရာဂသဘောသာဖြစ်တယ်និရောဓဓမ္မនិရောဓသဘောသာဖြစ်တယ်ညကပြောကြတယ်အဲဒါဝိရာဂဆိုတာကတော့သင်္ခါရတရားတည်းရဲ့ခုနကအပြတ်တတ်ကိုကြည့်ရင်လဲဒါဝိရာဂသဘောကိုအဖမှန်ထက်တဲ့ရှုတယ်ခေါ်တယ်ရာဂကိညာဖြစ်တဲ့နိဗ္ဗာန်ကိုအဖမှန်ထက်တဲ့ရှုနေရင်လဲဒါဝိရာဂသဘောကိုအဖမှန်ထက်တဲ့ရှုနေပြီဖြစ်တယ်និရောဓမှာလဲပုံစံတူပဲနော်ဒီမှာပြောလို့ရင်းလေးကတော့အဲ့ဒီရာဂဒေါသမောဟဥဆောင်နေတဲ့ဒီနန္တရားသမ္မာဒဓမ္မဒဥပက္ခဝေဒနာဥဆောင်နေတဲ့ဒီနန္တရားတွေဆိုကြတယ်နော်အဲ့ဒီနန္တရားတွေကိုလည်းအနိစ္စလို့ယူရမယ်သင်္ခတပရိစ္ဆသမုပ္ပန္နခယဓမ္မဝေယဓမ္မဝိရာဂဓမ္မအနိရောဓဓမ္မလို့မြင်အောင်ယူရမယ်ယူခဲ့ရင်အဲ့ဒီရာဂဒေါသမောဟနဲ့ရှင်တွဲနေတဲ့ဝေဒနာဥဆောင်နေတဲ့ဒီနန္တရားတွေအပေါ်မှာလဲညည်းငွေလာမယ်ယုံမုံလာမယ်ဆက်ဆုံလာမယ်ဆိုပြီးညကဟောထားတယ်နော်ခုဒီစိတ်တဏှုပဒနာဘိုင်းကြတော့စိတ်ကိုဥတည်ပြီးရှုတယ်။ဟိုမှာကဝေဒနာကိုဥတည်ရှုတယ်။ဒါပဲကွာနော်။အဲဒီတော့ဒီအသိစိတ်ဥဆောင်နေတဲ့နန္တရားစုတွေကိုလည်းအကုန်လုံးဘာဖြစ်လဲ။အနိစ္စပဲ၊သင်္ခတပဲ၊ပရိစ္ဆသမုပ္ပန္နတရားတွေပဲ။ကုံတတ်တဲ့ခရဓမ္မတွေပဲ၊ပြတ်တတ်တဲ့ဝေယဓမ္မတွေပဲ။ဝိရာဂသဘောတရား၊និရောဓသဘောတရားတွေပဲလို့ကျင့်ဖန်များစွာထပ်ခါထပ်ခါရှုခဲ့ရင်လေဒီအတိစိတ်ဥဆောင်နေတဲ့ဒီယုံနာဓမ္မသင်္ခါရတရားစုတို့အပေါ်နဲ့ညီငွေလာမယ်၊ယုံမုံလာမယ်၊ဆက်ဆုံလာမယ်ဉာဏ်လေးကရင့်ကျက်လာရင်တော့ညီငွေခဲ့တော့ရာဂနောက်ဆုံးကင်းပြတ်တဲ့အစဉ်တည်းရောက်သွားလိမ့်မယ်လို့ဒီလိုဆိုလိုပါတယ်နော်။ဒါကြောင့်ဥစဉ်တို့ရာဂဒေါသမောဟနဲ့ရှင်တွဲနေတဲ့စိတ်တွေကိုလည်းဝိပဿနာဉာဏ်ဤအရှုကအာယုံအဖြစ်နဲ့ထိသွင်းပြီးရှုပေးရပါတယ်။ကောင်းပြီ။နောက်တစ်ခုသံခိတံဝါစိတ်တံသံခိတံစိတ်တံဒီပါဇာနာတိဝိခိတံဝါစိတ်တံဝိခိတံစိတ်တံဒီပါဇာနာတိသံခိတသံခိတစိတ်တသံခိတတိဌိနမိတ်တအနုပတိတံဣတိဟိသင်ကုဋိတစိတ်တနာမတွန့်ဆုံနေတဲ့စိတ်နော်ဘာဝနာအာယုံလေးနဲ့စိတ်ကိုနည်းနည်းလေးတို့ပေးကြည့်လိုက်မရှုခြင်းနောက်ပြန်ရှင်းကြသွားတယ်အချိန်ရလဲစီပြီနဲ့ဒီပါတယ်နည်းနည်းတော့ထိုင်အောင်နောက်လှက်ကြည့်လိုက်တော့ဘုန်းကြီးကလည်းမရှိပါဘူးဆိုအဲခြေတော်ကလေးအသားလေးစင်ကြောလေးအသားလေးဖြန့်လိုက်နောက်တော့ခြေတံလေးကြက်လိုက်တော့ဘုန်းကြီးထားလိုက်ဆိုတော့နည်းနည်းတော့ပြန်ထိုင်အောင်ပါပဲဆိုထက်ကျန်တယ်ဟုတ်တယ်မသင်ကုဋိတာစိတ်ဘာဝနာအာယုံကနေတွန့်ဆုံနေတယ်စိတ်နော်အဲ့ဒီစိတ်ကလေးကိုမွေးမြေလုပ်ပြရမလားဟမ်မလုပ်ပါဘူးအဲ့ဒီစိတ်ဟာလည်းအနိစ္စဒုက္ခအနတ္တတရားဖြစ်တယ်လို့သိအောင်ဆက်ပြီးရှုရမှာနော်ဒါကိုရာဂဒေါသမောဟထပ်ပြီးဖြစ်နေမှာဆိုလို့နော်ဒါကြောင့်သံခိတံဝစိတ်တံတွန့်ဆုံနေတဲ့စိတ်ကိုမူလီသံခိတံစိတ်တံဒီဘာဝနာလုံငံရမှာတွန့်ဆုံနေတဲ့စိတ်ထားမျိုးဟူ၍ပဇာနာတိကွက်ကွက်ပြပြတိတိခိနမိတံနဲ့ရှင်တွဲနေတဲ့စိတ်ကြီးနော်ဝိခိတံစိတ်တံဝိခိတံစိတ်တံပြန့်လွင်နေတဲ့စိတ်ကိုမူလီဝိခိတံစိတ်တံဒီပြန့်လွင်နေတဲ့စိတ်ဟူ၍ပဇာနာတိကွက်ကွက်ပြပြတိဤဥဒိစ္စရှင်တွဲနေတဲ့စိတ်ကြီးပဲနော်နောက်တစ်ခုမဟဂတံဝစိတ်တံမကမဟဂတံစိတ်တံဒီပဇာနာတိအမဟဂတံဝစိတ်တံအမဟဂတံစိတ်တံဒီပဇာနာတိမဟဂတံဝစိတ်တံ
Yadi, a shed, young Nedem, Hago, say, go, Muli, Megadan, say, Daddy, Mago, say, who you pass, and Adi, go, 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 Mago Mode Sego Muli, a Megadan say daddy, Mago say Moho, who you a bazanadi, Gogabia Vadi. A Megadan say Jada, come out that say good, Julian Pit, no? Taja Mago say Pil and Mago say Pidello, the come out that say the Pil, come out that say the Pidello, the Basro, the Weber and Yan, a sugar, I don't fit the city, Gomodonga, Gombar, no? The old drama say that the old drama say that he bazanadi, no drama say that no drama say that he bazanadi. The old drama say that Mimi delumia dead. Say she though, Gama was that, say Gomuli, we badanya, as you got only a slanty delusion, Gama was rassi gun in Yan. Who was rassi, I was rassi gun in any, Nimet, no? Taja. The old drama say that Mimi delumia though, say she needed Gama was rassi Gomuli. Laudra say dandi, laudra say who ye bazanadi, goga biabjadi. Anodra was say dami midel lumia don say meshi de mego say gomuli. Anodra say dandi, mi midel lumia de say meshi de mego say who ye bazanadi, goga biabjadi. The choniama, nodra says bagara, logra say jolu in chit. Tinia magara, we badan ya eat a sugar, I am going to fiashinga, go be honey that chido. Ruba was rasi, Aruba was rasi, because of other Mago City, Nurra say, looking at my jolly kid, no? Okay, not a coup. The Mahida was say, Dan the Mahida say, Dandi Bazanadi, Adamahida was say, Dan Adamahida say, Dandi Bazanadi. The Mahida was say, Dan Ubazara Domadi, Abana Domadi, Shinduan did a single mule. The Mahida say, Dandi Ubazara Domadi, Abana Domadi, Shinduan did a say, who ye bazanadi, go with Yabadi. Somebody led me to only the book of your diva, and Yang Dog is original, has share on Yang Dog in Chichin D. No? My name was in it. My name, and Yanese go and Yanese Lodiam, and my name is in it. My name is in Lodiam. Mamma, he does a car, I do the piano, Ubazara, Domadine, Abana Domadillo, you might point at. Mamma, Yang the only Yolo, you know, Moho Ubazara, Domadis Raga, Zanan Candida, Domadi, Abana Domadis Raga, Zan Domadi, no? Any Ubazara, the Mari, Abana, the Mari, called it. Say, did you move the Mari, Namione, Saint Dravi, people needed, disabled, go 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 The Madi Guinea say solution, let the Madi Guinea say, Lutiba. No? Did you say, or give you the joke at Dini and beat a velo, Johnny? No? Pass it by Vivi Dini and beat a vessel. Longan Gwenga, the Boyanisha be Piahonida, Moho, no? Get Biroma, the jungle tabby, Yome. We mow down and say down, we mow down, say down, he bazanadi. We mow down, say down, we mow the Gilida Doma, Lumio de Sego Muli. Lot de Zraga, teaching Kamara, Lono Lotago, Jolly Info, Dringa Afin Lotane. We come and call a Kajaja Lot. Dringa Afin Lotaga, Gamosra City. No? Gamosra Magudo, we but not so we did say a single chinny don't solution, a Gilida Riga, Dringa Lot. Mago say Koda, you was that city, Sandy Wizanido, Kajaja Afin Gilida Doma, Lot. No? I don't think we come and we move these of you point at the most here that we move the quarter. A German Lumia Gora would be Yama Jolie, Moho, Vajone. We were not Naya, as you got, I don't fit a city go, catching a jet of January, a bite. No? Lover does it go, you know, be holiday a bite, Moholo, no? Lover does it, Yadi, we move that say, Moholo, Bionida, Moho, no? We move that say, but though we were not Naya, as you got, I am Moholo, Yama, Mayuvanello, your, no? We mow down one say, Dangle that door, my love your dad. We mow down say, go moly. We mow down say, Dandy, Gilly that door, my love your dad. We mow down say, who ye bazanadi, go grab your daddy. Ah, we mow down one say, Dangle that door, my love your mumma see there. Ah, we mow down say, go moly. Ah, we mow down say, Dandy, ah, we mow down say, who ye bazanadi, go grab your daddy.
Pong like the city, the set Chong Yoda Achin. No? Number D. Baraga say, Widaraga say, the two. Number N. Badoda say, Wida Doda say, Raga, number Diga, Raga Ned Dore say, Raga Kin say, the two. Number Nijaro. Wida Bara Doda say, Wida Doda say. Doda Nation Dore say, Doda Kin say, the two. No? Number Dongjaro. Ma Mohan was it, Mohan is in where I say, Mohak in a say, the way. Number Lijaro, Makita say, Wikita say. Pawan and Lunga Yaka do so need a say, Janu need a say, Namu, no? Now, number Nga, no? Mahago say, Kamawazra say, Mahago Mode say, no? Mahago say, Rubawazra, Arbawazra, no? Now, number Chaujaro, that old razi, and old razi. That old razi is raga, Gamma's razi, and old razi is raga, Mago Zip. No? Number Conjaro, the Mahida say, Adama Hida say. Digi Ubazra, the Mari Abana, the Mari Kora, the Mari Namune, Sendure, say, Machin Dure, say. Now, number Shijaro, we moda say, are we moda say. Killing that nobody, then go, we come now up here, Lodesi, eh? Malode say, so be a safety like a shoe kind. No? ဒီစိတ်ချောင်မျိုးသောအခြင်းအရာအဲ့တော့ဒီစိတ်ချောင်မျိုးသောအခြင်းအပြင်ဖြစ်ပေါ်နေတဲ့စိတ်တွေကိုဆိုတော့အလုံးလောကီစိတ်စိတ်တွေကိုပါရှိဝမယ်ညာကလည်းထပ်ခါထပ်ခါပြောနေနော်အဲ့ဒီစိတ်နေရှင်တွဲနေတဲ့စိတ်စိတ်တွေကိုစိတ်တခဏတိုင်းမှာကိုယ်စဉ်အောင်ရှုတော့ဒီစိတ်တွေအမျိုးအစားကဝီထိခေါ်တဲ့အမျိုးအစားအနေနဲ့ဖြစ်တော့ရှုဝမယ်စိတ်အမျိုးအစားဝီထိအမျိုးအစားဒီဘယ်လောက်ရှိလဲ
ဝိတိကာဒေါရဝိတိအမနောဒေါရဝိတိဆိုပြီးအကျင့်အပြည့်ဝိတိအမျိုးစား6မျိုးပဲအဲ့ဒီဝိတိစိတ်အမျိုးစား6မျိုးမှာစိတ်တခဏတိုင်းမှာရှင်မဲ့စိတ်စိတ်တွေကိုကုန်စင်အောင်ရှုအောင်အဲ့ဒီဝိတိစိတ်တွေမှာလဲဝိတိတိုင်းဝိတိတိုင်းမှာဇောတွေပါတယ်ဒုဇောတွေဒီကုသိုလ်ဇောလည်းပါတယ်အကုသိုလ်ဇောလည်းပါကြဒါဥဒ္ဒေဒီဘက်ကပုထုဇဉ်နဲ့တိခါတွေအတွက်ပဲအဲ့ဒီကုသိုလ်ဇောပါတဲ့ဝိတိပဲဖြစ်ဖြစ်အကုသိုလ်ဇောပါတဲ့ဝိတိပဲဖြစ်ဖြစ်အလုံးရှုရမယ်လို့ဆိုလိုရင်းဖြစ်နော်အဲ့ဒီလိုနန္တရားတွေအတိစေဥဆောင်တဲ့နန္တရားတွေကိုမရှုမီသူယောဂီသူတော်ကောင်းတွေဘာကိုရှုထားပြီးဖြစ်ရမလဲယုတ်ကိုရှုပြီးဖြစ်ရဟုတ်ပလားဒီတော့အတိစေတစ်လုံးနဲ့ကိုကန်းကွန်အောင်တစ်လုံးထိုင်ပြီးရှုနေတဲ့ဖင်ဆွေးအောင်ထိုင်ပြီးရှုနေတဲ့လုပ်ငန်းခွင်မျိုးဟုတ်ကလားမဟုတ်ဘူးနော်ဒါအတိစေကိုမရှုခင်မှာယုတ်ကိုရှုထားပြီးဖြစ်ရအတိစိတ်ကိုရှုတဲ့အခါရှင်မဲ့စိတ်စိတ်တွေကိုဝိထိလို့ခေါ်တဲ့နိယမလမ်းကြောင်းအတိုင်းစိတ်တဏိယမလမ်းကြောင်းအတိုင်းနော်စိတ်စိတ်တွေကိုစိတ်တခဏတိုင်းမှာကိုယ်စင်အောင်ရှုရမယ်အဲ့ဒီစိတ်စိတ်တွေရှုပြီးပြီဆိုတော့မှထိုယောဂီသူတော်ကောင်းတွေရှစ်တဆင့်တက်ပြီးတော့ဘယ်လိုလုပ်ငန်းခွင်ပြုလုပ်ရမလဲဤတိအစ္ဆတံဝါစိတ်တေစိတ်တ ानु ဘတိဝိဟရတိဗိဓာဝါစိတ်တေစိတ်တ ानु ဘတိဝိဟရတိအစ္ဆတဗိဓာဝါစိတ်တေစိတ်တ ानु ဘတိဝိဟရတိဣတိဤသောလျင်ဣဇ္ဇတဝါစိတ်တဣဇ္ဇတဖြစ်တဲ့စိတ်ထံမူလေးစိတ်တ ानु ပါတိစိတ်ဟုအဖမံအထထရှုလင်းရှိသည်ဖြစ်ပေဝိခရတိနိလေဤဗိဓာဝါစိတ်တဗိဓာဖြစ်တဲ့စိတ်ထံမူလေးစိတ်တ ानु ပါတိစိတ်ဟုအဖမံအထထရှုလင်းရှိသည်ဖြစ်ပေဝိခရတိနိလေဤဣဇ္ဇတဗိဓာဝါစိတ်တဣဇ္ဇတဗိဓာဖြစ်တဲ့စိတ်ထံမူလေးစိတ်တ ानु ပါတိစိတ်ဟုအဖမံအထထရှုလင်းရှိသည်ဖြစ်ပေဝိခရတိနိလေဤစိတ်တခုတည်းမဟုတ်ဘူးနော်စိတ်ဥဆောင်နေတဲ့ယုံနာဓမ္မသင်္ခါရတရားတွေအစ္ဆဒ္ဓမှာလည်းရှိပါမယ်ဗဟိတမှာလည်းရှိပါအစ္ဆဒ္ဓတလည်းဗဟိတတလည်းတိုင်းအတွင်းမှာလည်းထပ်ခါထပ်ခါရှိပါမယ်စိတ်ကိုဥတည်ပြီးယုံနာဓမ္မသင်္ခါရတရားတွေကိုရှုပွားသုံးသပ်တဲ့လုပ်ငန်းခွင်ပဲနော်ကဲအဲ့ဒီစိတ်တွေဥဆောင်နေတဲ့ယုတ်တိနန္ဒီကိုသိသိပြီးပြီးဣဇ္ဇဒမာလည်းသိသိပြီးပြီးဗိဓမာလည်းသိသိပြီးပြီးဆိုရင်ထိုယောဂီသူတော်ကောင်းသည်ရှစ်တဆင့်တက်ပြီးပဲလုပ်ငန်းခွင်ပြုလုပ်ရမလဲသမုဒယဓမ္မနုပါတိဝစိတ်တဓမ္မေဝိဟရတိဝယဓမ္မနုပါတိဝစိတ်တဓမ္မေဝိဟရတိသမုဒယဝယဓမ္မနုပါတိဝစိတ်တဓမ္မေဝိဟရတိစိတ်တဓမ္မေစိတ်နဲ့ဝါစိတ်ဥဆောင်နေတဲ့ယုတ်နံဓမ္မသင်္ခါရတရား၌သမုဒယဓမ္မနုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအဖမံအထထရှုလျက်ရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏
Siddhātami Sainaiwa Sain Usao Nida Yonan Dhamma Dinkara Loka Nai Vaya Dhamma Nubhadiwa Chaujong Dabo Ni Chaujong Dabo Go Aphama Atata Sude Siddhi Phiwe Muli Viharati Nile I Siddhātami Sainaiwa Sain Usao Nida Yonan Dhamma Dinkara Loka Nai Samudhya Vaya Dhamma Nubhadiwa Chaujong Dabo Ni Chaujong Dabo Chaujong Dabo Ni Chaujong Dabo Go Aphama Atata Sude Siddhi Phiwe Muli Viharati Nile I Bhavyole The Mudia, we are the Mandubadi, the Etabana, we are the Mudia, we are not the Muriodi, Ewan Binsahi, Binsahi, Agari, he win another, the Murioza, Wayosa, Nihri, Dabo, or Atagraga, Quinta. Oh, but it then we are met Banito Jima Pelu Hole. Always are the Mudia, we are not the Mudio. The Nada Mudia, we are not the Mudio, Gamma, the Mudia, we are not the Mudio. Pada the Mudia, Winyana, the Mudio, Namaruba, the Mudia, Winyana, the Mudio, Dilu Quinta. No? Waisa the Mudia, Winyana, the Mudio, Waisa Pijinja, Winyan P.E., the Napijinja, Winyan P.E., Ubadam Pijinja, Winyan P.E., then Kara Pijinja, Winyan P.E., Gam Pijinja, Winyan P.E., Nayo Pichin Jow Winyan Pi Dilushua. Okay. Oiza, Dana, Ubada, Dinkaraka. A Jow the Adi Tinsha Pito, a Jow Winyan Usoni Day. Yodia Nandia Diego Tinsha Chitago, me of Lushua, me. No? Tiba mandi si ni le adi se wenye usau ni le yau nanda ma dengkara dia di di bedonga jitu jitong kere awi jadana ubadan dengkara gani jom kini dale adika no adi bawa daku bo longer adi bawa dole pichin pime ho bawa thoroga yugere gan dole pichin pime bo no thoga ma awi jadana ubadan ni chayan thar to awi jadana ubadan ni chayan thar